ကျွန်တော်ရဲ့ Big Boss Channel ကနေပြီးတော့အားလုံးကိုပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော် reaction video လေးလုပ်သွားမှာဖြစ်တဲ့အတွက်ဘယ်လို video တွေ reaction လုပ်သွားမလဲဆိုတာကိုကျွန်တော်လည်းတို့လိုက်ပြီးတော့ကြည့်ရှုလိုက်ကြရအောင် Okay let's go မတနာနေတော့မတော်အရင်လိုစိုက်ကားမရှိတော့ဟိုစိုက်ကားမရှိတော့စိုက်ကားမရှိတော့ဒီချင်းနဲ့ပြောကြည့်ခင်သွားလိုက်ပါဘာသွားလိုက်ပါ Okay သွားလိုက်ပါ media media တွေပါမီဒီယာတွေတောင်မှအဲ့လိုလူရက်ပြီးတော့အင်တာဗျူးနေရဆိုတော့ပြည်မဲ့တော့ဘယ်ချင်းဆိုလဲ။အဲ့မိုးနေအထက်မှာတချင်းဆိုလို့မရဘူး။ကျွန်တော်ဆိုချင်တယ်လေ။ဆိုချင်တယ်လေ။ချစ်စီရလေနော်။ကျွန်တော်ဆိုချင်တယ်နော်။ရအောင်မင်းမိုးနေလက်လိုက်တော့ဒီညာမိုးတော့ကောင်းတယ်တမကောင်။ကျွန်တော်လက်တချင်းဆိုကြတယ်။ညာဟုတ်။လူကျန်လည်းအသေးတယ်ဟုတ်လား။ရောက်ခိုင်းလည်းအသေးတယ်ပဲ။မဟုတ်ပါဘူး။ညာဟုတ်။သွားလိုက်။ဘီယာတိုက်မယ်။ဘီယာတိုက်။အမေရမှုနေပြီရ။အဲ့မှာစုပ်ပြိုင်လို့မရဘူး။စုပ်ပြိုင်ရင်လူတွေကမမွေးလူပဲဆိုရ။ Okay ။ဟာ။ကျေးဇူးတင်ပါရ။ကျေးဇူးတင်ပါရ။တခြားတော့။ Okay ။ပြီးမွေးဆိုပါလဲ။ Let's go နှုတ်ဆက်လိုက်။ဟုတ်လား။ဒါမဲ့ပတ်စံတော့ပါအောင်ပါဘောနော်လေးဘတ်ပါဘူးရောင်းနော်ဟိုဟိုင်ဟောညမြေပဲတော့ဒီမှာအစိုးပြိုင်ဝဲရှိရဆိုတော့လာပြိုင်တာပါนี่ว่ามีนามเหมือนกันจ้ะนามอีไม่ติดป่ะมีนามเหมือนกันเนี่ยไม่รู้ก่อนเลยลูกจ้ะนามเหมือนกันอีไม่ติดป่ะอีไม่ติดอีไม่ติดป่ะนามเนี่ยซ้ําเลยเนาะโกบายเยโกบายทะชิ้นนี่ไปซูโลย่าเนี่ยเนาะมิ้นมาโกบายทะชิ้นชื่อลูกอ่าจ้ะมาโกบายทะชิ้นชื่ออ่ะบ่พี่ปองซันเนี่ยดีทะชิ้นโหจ้ะไม่ทะเหม็งปองพี่แล้วจ้ะเตชาโอ้ยีได้อ่ะมีทะชิ้นนามเหมือนกันตั้วไล่ป่ะป่ะตั้วไล่ป่ะท้าไล่ป่ะเยนิวเวอร์ชั่นตั้วไล่ป่ะโอเคว้าว่าเสี่ยวนะทีนี้เนี่ยก็บาผิดแล้วไม่รู้กองแล้วไม่รู้กระจองเลยด้วยหลานแล้วกองเนี่ย3 hours later เอาเมียนจ่อจ้าพุ3นาทีเว้ยหลูเลยโอเค3นาทีเว้ยမီဒီယာတွေမညီမညာတွေလာပလီပလာပလီပလာတွေပါလာတယ်โอเคပလီပလာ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 မီဒီယာနေပြီးတော့ခဏလေးမရောက်ပါခဏလေးမရောက်ပါမင်းတော့ပါဖြည်းဖြည်းလေးမရောက်ပါရတယ်ပါဖြည်းဖြည်းလေးမရောက်ပါအဲ့ဒါမလို့ပြပြချင်းမေးโอเคအရင်မတူနဲ့စုံစမ်းစီရင်တော့โอเคစုံစမ်းစီစုံစမ်းစီအမေမေကြောက်ဘူးအခုကြောက်ခဏလေးတော့နည်းနည်းမောသွားတယ်ဟောလေကြောက်မီဒီယာလေးပါကြောက်နည်းနည်းလေးမေးချင်လို့ဟောလေအခုကအမီမသိကျွန်တော်တို့ဒါအခုရဲ့နာမည်လေးနဲ့အတူအခုပေါက်လာတဲ့ဒီသွားလိုက်ပါသချင်းလေးကအရင်ပြစ်တဲ့ကြားထဲမှာလေအရင်ရေပန်းစားတယ်ကွာအဲ့လေတချို့ပြစ်တဲ့နေဆိုလေအခုတနာနေစားတာဟာရတယ်မတနာနဲ့ရောမတော်အရင်လိုစိုက်ကားမရှိတော့ဟိုစိုက်ကားမရှိတော့တချင်းအောင်မြင်အောင်မြင်ပြီးတဲ့နောက်ပိုင်းစိုက်ကားမရှိတော့ဘူးโอเคသွားလားစိုက်ကားမရှိတော့မရှိတော့ရတယ်အဲ့တော့ကွန်ဒိုနဲ့နေတော့မှာကွန်ဒိုနဲ့ပြိတ်ချက်တွေကိုပြောချင်တာရောအနာပါနေရောရတယ်အတော့လဲမင်းတို့ပါတယ်နိုင်ငံရဲ့စီးပွားရေးမှာမင်းတို့မပတ်ခဲ့အပင်အတူအစ်စ်ဆိုလဲမင်းတို့ပါတယ်ဟိုနင်းသမီးအောက်ကလွတ်လဲမင်းတို့ပါတယ်အဲ့ရအခုကျွန်တော်တို့ပါလေဟာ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 ပြရမှာကျွန်တော်အဲ့ဒါဘာไรခလာလေးချက်ပလီပလာနေပြီးတော့ကျွန်တော်တို့ဟာမီဒီယာနေပြီးတော့ကျွန်တော်ဗမင်းကောင်းတယ်ဟိုကလေးဗမင်းကောင်းလေအော်အော်အော်မြန်မာပြီးဆိုတော့အကြက်ပြတ်လာမှကျွန်တော်အဲ့ကျွန်တော်လာပြီးအဲ့ဟာမင်းဟောပါကြောင်းမန်အကြက်ပြတ်လို့ကောင်းမန်ဟုတ်ကြောင်းမန်ကောင်းမန်လားကောင်းမန်ကောင်းမန်လားကောင်းမန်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 ပလင်းမလဲဘူးမဟုတ်ဘူးလူတာမူးရမယ်ပလင်းမလဲဘူးနော်โอเค
ပလင်းလာလဲပါမလူလဲအဲအဲမင်းတို့ပြောစို့ပလင်းလာလဲပါမလူမမူဟာဟာခေါင်းလေခေါင်းလေဟောဟောဟောကွာဟဲ့မေကတ်တော့ငါပြလိုက်တော့ပါပါငါပြလိုက်တော့ဟောဘယ်မှာလဲတောင်းစားလမ်းဘေးမှာတောင်းစားတောင်းစားလမ်းဘေးမှာတောင်းစားတောင်းစားလမ်းဘေးမှာတောင်းစားတော့သူ့ရဲ့အကြောင်းပါတောင်းစားlambda ma tosa la tu ye chang ba eh ya lambda ma tosa tosa ki ba la la a so la bian ya le di nia so la min lu lo pao lo pe sai la ba nia ma hou bu kwa a xie gao ni ja lo pao lo pe sai a xie gao le di ma ni le a ko min lu win ni ja nau phi da ka le ya a ko lo min lu sait na ni yi kwa a min sai la ကိုကကျွန်တော်တောင်းပါမယ်ကျွန်တော်နောက်ဆုံးတစ်ခေါက်နေဒီနောက်ဖေးတကားလေးကတစ်ခေါက်တော့ဝင်ဝင်ပြုတ်ပါဗျာဝင်ဝင်ပြုတ်ခေါက်လေးတစ်ခေါက်လေးဒီမှာငါကြီးစိတ်မကောင်းပါဘူးကွာကိုရဲ့နောက်ဖေးတကားလေးကခါပလာပိတ်လိုက်ကြီးโอเคသူမရဲ့ရင်ဝင်လို့ပဲโอเคထားအောင်ပိတ်လိုက်ပြီဟုတ်လားမင်းကလွင်ကျန်တဲ့ကောင်ကောင်ဝင်လို့ရတယ်ထားတော့ပိတ်လိုက်ပြီညွေးကြီးတို့လူကလွင်သွားတော့ကလာကားတဲ့ style ပဲဟော slow motion နဲ့ okay လူပဲထောက်တယ် okay ဆက်ဆက်လိုက်ကြဆက်ဆက်လိုက်ကြတော့ဖေးတကားလေးဖွင့်ပေးပါဦးတော့ဖေးတကားလေးဖွင့်ပေးပါဦးတော့ဖေးတကားလေးဖွင့်ပေးပါ okay ဒီလိုတော့ရေးလို့ရတယ်နောက်ဖေးတကားလေးဖွင့်ပေးပါဦး Okay ကျွန်တော်ရဲ့ဗီဒီယိုလေးကိုကျွန်တော်ဒီမှာပဲဆုံးသတ်လိုက်ချင်ပါတယ်ပရိသတ်ကြီးတွေလည်းနှစ်သက်ကြမယ်လို့ကျွန်တော်ယုံကြည်တယ် Big Boss Channel ကနေပြီးတော့ကျွန်တော်တို့ reaction video တွေကိုလည်းကျွန်တော်အမြဲတမ်းတင်ဆက်ပေးသွားမှာဖြစ်တဲ့အတွက် Big Boss Channel လေးကို like and subscribe လုပ်ဖိမှုမေးနေအောင်တကယ်ချင်းတို့ Okay bye bye see you